မင်္ဂလာပါဒီနေ့ကျွန်တော်တော်တော်လာမေးကြတယ်ဒီရက်မှာကိုစီထောက်ဖို့နားတော့ကိုလားနားတော့ကိုလားဆိုတဲ့ဟာချွေကြတော့ဒဇွန်းတစကြားလို့ပေါ့နော်အဲ့တော့ဒီနေ့ကျွန်တော်ဗီဒီယိုဖိုင်လေးမှာကျွန်တော်တော်လှန်ရေးဘက်မှာရှိတဲ့ညီကိုမောင်နှမတွေကိုကျွန်တော်ကြုံတွေ့နေရတဲ့အချို့တော့ဝက်ကိုကျွန်တော်ဖော်ပြမယ်ကျွန်တော်ရှစ်ဆက်လုတ်တင်တာမလုတ်တင်ဘူးလားဆိုတော့ပြောမယ်ကျွန်တော်တော်လှန်ရေးကဘယ်တော့မှနားမဲ့လူမဟုတ်ဘူးဆိုတော့အရင်ဆုံးပြောချင်တယ်နော်အဲ့တော့အရင်ဆုံးဒီမှာကြည့်မနေ့ကညာတော့က live လွှင့်သွားတဲ့အတန်ဖိုင်တစ်ခုကိုကျွန်တော်ဖွင့်ပြပါမယ်ရုပ်တော့ကျွန်တော်မပြဘူးအမနေရဘယ်လိုက်တွင်ပြီးပြောရတာဘယ်လိုဆိုတော့အားလုံးသိပါတယ်နော်အဲ့တော့ကျွန်တော်လက်ရှိတော်နိုင်ရင်းမှာထောက်ဖို့နေရာကလုံနေအားလုံးသိပဲဖြစ်တယ်တချို့တလေကပြောတယ်ကိုစီလွတ်ပေးထားလိုက်တဲ့နေပါသေးတယ်ကျွန်တော်အခုပထမတစ်ခါတူကဘာဆိုတော့ကျွန်တော်ဖော်ထုတ်ပြီးရမပြောဘဲနေတာကြာပြီနံပါတ်1ကကျွန်တော်ပြည်သူတွေကကိုစီလွတ်ပေးထားရင်ပြန်မပြောနဲ့ကို့အခုလွတ်ဖို့ရှိတာလုံလို့ပြောတယ်နောက်တစ်ခုကဌာနဆိုင်ရာလူကြီးတွေကนี่ๆๆบ้ามาเปียวเนี่ยกูบักก็บ้ามาเปียวเนี่ยไอ้หลุหลุไปท้าไล่ตาอะกูเฉยๆที่อะกูเปียวเลยอะกูสุดาตูเปียวไอ้สกาอารมณ์น้าเลยเลยมั้ยเนาะญามาบีดาตะละอ200 200เนี่ยทอดพวกมวยกောက်တယ်ตะละหลุบ้อง4000 5000ရှိတယ်4သိန်း5သိန်းရနေတယ်มหาชัยอ่ะปลိတ်ก็พั้นโลไม่อยากหูล่ะเนาะมหาชัยปลိတ်ก็บาผิดโลพั้นโลไม่อยากล่ะเลยเนาะบีญามาบีดาจี้หลุล่ะเนาะအဲ့လိုလေပြောရတာနောက်တစ်ခုနောက်ဆုံးမှာတော့ဒီလမ်းကထောက်ရောင်းနေဆိုပြီးပြောရတာအဲ့တော့စဉ်းစားကြည့်ကျွန်တော်နေတာကလက်ရှိတော်နိုင်ရေးလုပ်နေတာတိုင်းတစ်ထည့်ရဲ့ခြံထဲမှာကျွန်တော်နေပြီးတော့လုပ်နေတာဟုတ်တယ်နော်သူ့ကိုကျွန်တော်ဘာမှမတုတ်ပြန်ပဲနေခဲ့တာအားလုံးတည်တဲ့တိုင်ကြာပြီနော်ဟုတ်တယ်နော်ကျွန်တော်ဘာခေါမှမပြောဘူးကျွန်တော်ကိုတွေ့ရမိရမိမတွေနဲ့ပေးစားတယ်မိမဘယ်နှယောက်ရှိတာတို့ကားဘယ်နှစီးရှိတာတို့တိုက်ခန်းရှိတာလို့နော်မျိုးစုံပြောတယ်ကျွန်တော်အခုလိုက်နေသွားတာလေကျွန်တော်ပုံကြီးကိုထောင်ပြပြီးလိုက်နေသွားတာသူ့အကောင့်မှာကျွန်တော်နဲ့နာမည်နဲ့ပြောပြီးတင်တဲ့ပို့ကနေ့တိုင်းမပြတ်ရှိတယ်ပြီးပြန်ဖြတ်တယ်နော်ဆောက်ရက်လည်းမရှိဘူးဒါပေမဲ့သူတစ်ခေါက်ပြောလိုက်ရင်ဌာနဆိုင်ရာတစ်ဖွဲ့ကလာစစ်တယ်နောက်တစ်ခေါက်ပြောလိုက်ရင်နောက်တစ်ဖွဲ့ကလာစစ်တယ်အခုကျွန်တော်စစ်ဆေးခံထိနေတာအဖွဲ့ပေါင်းဘယ်လောက်ရှိနေလဲဘယ်နဲ့ချင်းရှိမလဲကျွန်တော်မသိတော့နော်ကဲအဲ့တော့ကျွန်တော်ဘယ်လိုလုပ်ကဒီထောက်ဖို့လို့ကိုကျွန်တော်ရှစ်ဆက်ကပါလားရန်နာလိုက်ကပါလားမရတာတခုရှိတယ်ကျွန်တော်ကြတော့ဘာမှမပြောနဲ့ဘာမှမပြောနဲ့ကိုလှုပ်ရှိရဆက်လို့တလောက်လူတိုင်းကိုလိုက်တိုက်ခိုက်ပုတ်ချဟိုလူကိုတိုက်ခိုက်ဒီလူကိုတိုက်ခိုက်နော်သူ့ရဲ့အောက်မှာမန့်တဲ့ပြည်သူတွေရဲ့မန့်မှန်တဲ့ညတိတယောက်မှထောက်ခံတဲ့လူမရှိဘဲဝိုင်းဆဲနေတာဒါဟာနိုင်ငံစူပူအောင်လုပ်နေတာအမုန်းတရားတွေဖြန့်နေတာပြဿနာတွေရှုပ်အောင်လုပ်နေတဲ့လူတယောက်ကိုကြတော့မတားဆီးကြတာကျွန်တော်စဉ်းစားလို့မရဘူးကျွန်တော်ကြာလာစစ်ပြန်ပြီတယောက်အဟိုတယောက်ဟိုတစ်ခွက်လာစစ်ပြန်ပြီဒီတစ်ခွက်လာစစ်ပြန်ပြီဟိုရုံးခေါ်စစ်ပြန်ပြီဒီရုံးခေါ်စစ်ပြန်ပြီကျွန်တော်ပြည်သူတွေဘာမှမချပြပဲပြောထားတာအဲ့တော့ကျွန်တော်အလုပ်ဘယ်လိုဆက်လုပ်ကထောက်ဖို့အတွက်ပဲကျွန်တော်ပြောရအောင်ကျွန်တော်တော်လိုင်းဘယ်တော့မှနားမလို့မဟုတ်ဘူးကဲဒီဘက်ဘေးနာပုံလေးကိုတစ်ချက်ကြည့်လိုက်ပါနော်လေလိုင်းပေါ်ကအစိုးရတဲ့အဲ့ဒါလေလိုင်းပေါ်ကအစိုးရနော်ဒါပဲအဓိကအဲ့ဒါကြောင့်မလို့တော်လိုင်းမှာစီးနှုံးညီညွတ်စွာနဲ့ဆက်လက်သွားဖို့ကအဓိကဆိုတော့ဒါကိုပြောကျွန်တော်တို့ရှောက်ခဲ့တဲ့လမ်းတိုင်းဟာအောင်မြင်လာတယ်ဖလေကားထက်လို့ကျွန်တော်တို့ရှောက်လာတာနော်တောင်ပေါ်ကနေတောင်အောက်ကိုဆင်းတဲ့လို့ရှောက်လာတာမဟုတ်ဘူးတောင်အောက်ကနေတောင်ပေါ်ကိုတစ်ထစ်ချင်းတက်တယ်လို့ကျွန်တော်တို့တက်လာတာတောင်ထိပ်မှာပန်းတိုင်ရှိတယ်အလံတိုင်ရှိတယ်အဲ့ဒီပန်းတိုင်ကိုရောက်ဖို့အတွက်ကျွန်တော်တို့တဦးတယောက်ထက်တွားလို့မရဘူးဘယ်စုတစ်ဖွဲ့ထက်တွားလို့မရဘူးနော်အားလုံးညီညီညာညာနဲ့ဒီအပေါ်ကိုတက်မဲ့တောင်ပေါ်ကိုရောက်ချင်တဲ့ဆန္ဒရှိတဲ့လူတိုင်းကလက်တွဲနိုင်ရမယ်
တယောက်နဲ့တယောက်ဆွဲဆောင်နိုင်ရမယ်အခုတမကြည့်လိုက်နော်ပုံလေးဘယ်လောက်ကြည့်နိုင်ရင်ဒီဖွဲ့ရနော်ဒါဟာစစ်ကောင်စီကလုပ်နေတဲ့ပွဲမဟုတ်ဘူးနော်စစ်ကောင်စီဘက်အထံကမင်းတို့လေလိုင်းပေါ်ကအစိုးရလို့ပြောတဲ့ NUG ပညာရေးဒုဝင်ကြီးရဲ့ပွဲအမျိုးသားညီညွတ်ရေးအစိုးရ NUG တမန်တော်ဒူဝါလက်ရှိလကအစိုးရအဖွဲ့ဝင်တွေမြန်မာပြည်ပြန်လာဖို့နိုဝင်ဘာလ26ရက်နေ့ကက်ဘိနက်အစည်းအဝေးမှာပြောကြားပြီးနောက်NUG ပညာရေးဒုဝင်ကြီးရဲ့နိုဝင်ဘာလ9ရက်နေ့မြေပြင်ခီးစဉ်သတင်းကိုထုတ်ပြန်လာပါတယ်မြေပြင်ကပြည်သူပညာရေးလှုပ်ရှားမှုတွေကိုတည်နိုင်ဖို့အတွက်ပညာရေးဌာနဒုဝင်ကြီးဂျာထွယ်ပန်တို့တွဲဆောင်ဆွေးနွေးခဲ့တဲ့အကြောင်းဓာတ်ပုံတွေတော့ဖော်ပြထားတာဖြစ်ပါတယ်အခက်ခဲကြတာကစူးစမ်းဆောင်ရွက်နေတဲ့တော်လှန်ရေးပြည်သူများရဲ့မြေပြင်ပြည်သူပညာရေးလှုပ်ရှားမှုများကိုတော်ရောက်အပိတော်လှန်ပညာရေးမိသားစုများနဲ့မြေပြင်တွဲဆောင်မှုတွေလုပ်ခဲ့ပါတယ်လို့ဒူးဝင်ကြီးဂျာထွယ်ပန်ကပြောကြားကြောင်းသတင်းထုတ်ပြန်ထားပါတယ်ဆိုပြီးတော့ဒီပုံလေးတွေပါလာတာပဲဖြစ်ပါတယ်နော်ကဲဘလောက်ကြက်တွေရှိလိုက်တယ်နော်အဖွဲ့အစည်းနဲ့ဟုတ်တယ်မလားတကယ်ဒါပဲအဲ့တော့ကျွန်တော်တို့တိုင်းသားလက်နက်ကိုင်အဖွဲ့တွေက NUG အောက်မှာရှိတဲ့ COC နဲ့တွန်းနေတဲ့အဖွဲ့တွေကအလုံးလောကအဖွဲ့တွေကတော်နိုင်အင်အားစုအဖွဲ့တွေကအားလုံးအဖွဲ့တွေဟာတစုတစည်းတဲ့တကြောင်းနဲ့သွားနိုင်အောင်ကျွန်တော်တို့တွေဝမ်းကြိုးစားရင်အဲ့ဒီနေ့ရအောင်မြင်တဲ့ပန်းနိုင်အောင်ရောက်တဲ့နေ့တော်နိုင်အင်အားစုအားလုံးကဒီရိုးတစ်ခုတည်းကနေညီညီညာညာအားလုံးလက်ချင်းချိတ်ပကောင်းချင်းပတ်ပြီးတွားနိုင်အောင်လုပ်နိုင်တဲ့နေ့ထောက်ဖို့ဆိုလဲထောက်ဖို့တွေအားလုံးနိုင်ငံတကာထောက်ဖို့တွေရဲ့စာစုစည်းပြီးတော့ဒီလိုပကောင်းချင်းပတ်ရင်မှတ်ချင်းဟပ်ပြီးတော့တွားနိုင်တဲ့နေ့နော်ဒီအစိုးရဆိုလဲ NUG အနေနဲ့ငါတိငါတက်ငါနေရလို့မရသလိုတိုင်းနဲ့နဲ့ကင်ခေါင်းဆောင်နေတယ်အငါတို့ကတိုက်လာလာနှစ်ပေါင်းဘလောက်ရှိပြီဆိုတော့အဲ့ဒီမာနဇွဲတွေခါဝါချပြီးတော့လာမင်းတို့လည်းတော်လိုင်းရင်အဖွဲ့ဥဆောင်နေတာငါတို့လည်းတော်လိုင်းရင်အဖွဲ့ဥဆောင်နေတာလာတို့တိုင်ပင်ရမယ်ဆွေးနွေးကြမယ်ဘလို့တွားကြမလဲမင်းလည်းတွားချင်တာဒီစစ်အနာရှင်တုတ်ကြရေးငါလည်းတွားချင်တာစစ်အနာရှင်တုတ်ကြရေးငါတို့တွေဘလို့တွားရင်ကောင်းမလဲမင်းရှောက်နေတဲ့လမ်းတော့နည်းနည်းခက်လိုက်မယ်ဘယ်နေရာမှာကြောက်ရှိတယ်ငါရှောက်နေတဲ့လမ်းကနည်းနည်းအလန်းဝေးလိုက်တယ်။သူရှောက်နေတဲ့လမ်းကတော့နည်းနည်းနှီးဆက်လိုက်ပြီ။စသဖြင့်တယောက်နဲ့တယောက်တိုင်ပင်ဆွေးနှိုင်းပြီးတော့တကယ်အပြုတ်တဘောဆောင်တဲ့တွစ်ဆုံမှုတွေနဲ့လုံမယ်ဆိုရင်ကျွန်တော်တို့စီးလုံးညီညွတ်မှုဆိုတာဘယ်လိုဖြိုဖြင်းပြတ်လို့မရဘူး။အဲ့တော့တခုရှိတာကဒီအခြေအနေထိရောက်လာပြီ။ကျင်းနေနိုင်မာနာမင်းတော့မဟုတ်ဘူးနော်။ကျွန်တော်တို့ဒီအခြေအနေထိရောက်လာပြီ။ရှုံးကျင်တဲ့အချိန်မီးရှုံးလို့ရတယ်။ဘာဖြစ်လို့လဲ။စစ်ကောင်စီမှာကျွန်တော်တို့ကြောက်เสียရသည်เนาะ MA3 လည်းမဟုတ်ဘူး MA1 လည်းမဟုတ်ဘူး60မမလည်းမဟုတ်ဘူး drone လည်းမဟုတ်ဘူးလေရင်လည်းမဟုတ်ဘူး900ပေါင်ဘုံဒီလည်းမဟုတ်ဘူးဘာလဲဆိုတော့တက်ရှူတွေးခွဲမှုကျွန်တော်တို့တော်နိုင်အင်အားစုဒီဘက်အချမ်းမှာစစ်ကောင်စီကိုထောက်ခံတဲ့အပိုင်းကိုပိုင်းလိုက်ပြီးရင်စစ်ကောင်စီကိုစန့်ကျင်နေတဲ့အပိုင်းမှန်တဲ့မြမှာကျွန်တော်တို့တွေအင်အားတွေကွဲလိုက်ကြည့်တယောက်နဲ့တယောက်အမုန်းတရားတွေဖြစ်လိုက်ကြည့်ကျင်းကြီးကြာရှုံးမှုထောက်ဖို့တွေမစည်းလုံးရင်ထောက်ဖို့ကဏ္ဍကျဆုံးမယ်လက်နက်ကင်တွေမစည်းလုံးရင်လက်နက်ကင်ကကျဆုံးမယ်ကျင်းနေတယ်เนาะဒါကြောင့်မို့လို့အရန်အားရတယ်ဒီလိုပုံမျိုးတွေတွေ့ရတာဟိုပင်မန်းခဲရဂျိုးတွေနဲ့เนาะပင်မန်းခဲရနဲ့အခုလောလောဆယ်တော့เนาะဟိုဘာအချမ်းဖက်ကောင်းဆောင်မင်းအောင်နိုင်ကတော့ဘာနဲ့တွေ့နေပြီလဲဆိုတော့မကြခင်ဝရမ်းမြေဖြစ်တော့မယ်เนาะဝရံပြည့်ဖြစ်မဲ့ကောင်ကလှုပ်เสียမှရှိတော့ထိုင်းမှာရှိနေတဲ့ပြည်သူတွေအနေခက်အောင်သူ့အောက်ကသူ့ရဲ့မယဘာသားတွေကဘာလုပ်လဲဆိုတော့ထိုင်းငါးဖန်းခိုးလေကိုတွားပစ်ပလိုက်တယ်။တွားပစ်တာကိုထိုင်းဘက်အချမ်းကတရားဝင်ကန့်ကွက်တယ်။တန်ယုံကိုစင့်ခေါ်တယ်။ဒီကိစ္စဘာဖြစ်တာလဲသူ့ကျင်တော်ပေးပါ။နော်ခက်ချင်းချင်းပြောရင်သူတို့ဘက်ကမင်းအောင်နိုင်ဘက်ကပြောရင်တော့အကြောင်းခေါ်မေးတယ်ပေါ့။နော်ဒီဘက်ကပြောရင်တော့ရန်စတန်ပေးတာ။ဘာကိစ္စငါတို့နိုင်ငံသားကိုပြစ်တတ်တာလဲပြစ်တတ်ရတဲ့အကြောင်းရင်းပြောဟာဟိုရေပိုင်နဲ့ကျူးလွန်မှုရေပိုင်နဲ့ကျူးလွန်မှုဆိုတော့ရှားရိုးမရှိတဲ့ပေါက်ပန်း50စကားအောင်မပြောနဲ့အဲ့ဒါနင်တို့နိုင်ငံအတွင်းမှာပြောလို့ရမယ်ဟဲ့တကယ်တော့အဲ့ဒီပုံစံတိုင်းပြောတာနော်တန်တမာရေးစကားလုံးနေနဲ့ဟိုရင်ရင်ချင်းချင်းပြောတာပေါ့ဟုတ်တယ်မလားဒါကိုထိုင်းမဲ့တောင်းလာရှင်းရှင်းလေးဘာကြောင့်ပြစ်တတ်တယ်ပြစ်တတ်တဲ့ဟာထုချီလာတင်ပြီးလို့ရှိရင်တို့နိုင်ငံသားတွေကိုချက်ချင်းလို့ပေးဒါကိုပြောင်းလဲပြောင်းစားငမဲလုံးကဘလို့ထုတ်ပြန်တယ်အောင်မေပယ်ချတယ်တဲ့အတန်းဖက်ဓမ္မတွေနဲ့အဆက်အသွယ်ရှိတယ်ထင်လို့ငါတို့ကဖန်စီစစ်ဆေးနေတယ်ကြောင့်မဲငမဲငမဲဟမ်ငမဲငမဲဘွားလည်းတော်တော်တနာမကောင်းတယ်ငမဲနေရာမှာတောင်းတောင်းကောင်းဆိုလှုပ်လို့မရအောင်အဲ့လောက်စောက်ရှက်နေတိလားမဟုတ်တော့ဟုတ်လောက်ကလားဟုတ်တယ်ဆိုရင်မဟုတ်ဘူးလောက်ကလားပြောင်းလဲပြောင်းစားကို
ရုပ်ဒီနဲ့မုတ်ဒီနှစ်ပွဲစားသလိုလောက်ရတာနော်တောင်းတောင်းလောက်လို့မရဘူးစောက်ချက်နည်းနည်းလေးတော့ရှိတာနဲ့လောက်လို့မရတော့ဘူးတိတ်နေတယ်နော်အများကြီးမရှိနဲ့ဟိုစမ်းချီတမြင်စာတော့စောက်ချက်ရှိတဲ့လူဆိုရင်လောက်လောက်မတတ်ဘူးဘောက်ဆက်ပြီလေဆက်ပြီတဏှာလောက်တရုပ်မတူတော့ဘူးလေဒါပေမဲ့ငမဲလုံးကတော့တဏှာလောက်တရုပ်တူတယ်နော်အခုလည်းအဲ့လိုပဲထိုင်းရဲ့ဂျင်ညာချက်ကိုတောင်းဆိုချက်ကိုပယ်ချတယ်တဲ့အကျံဖက်အဖွဲ့စည်းနေတဲ့ဆက်သွယ်မှုရှိမရှိဆိုပြီးတော့လေအကျံဖက်ကအမှန်တကယ်သူတို့ဒကဘာလုံးကလှမ်းခေါ်တာဒီနှွေဦးတော်နိုင်ရင်မှအကျံဖက်ကဘယ်အဖွဲ့လဲပြည်သူတွေသိဆုံးအာနာသိအကျံဖက်စစ်ကောင်စီနော်အခုဆိုပို့ဆိုးတယ်နော်ဝရမ်းပြည်ကာချုပ်ကြီးဦးဆောင်တော့အာနာသိအကျံဖက်စစ်ရှုံးကောင်စီတဲ့အဲသူ့ရဲ့ဂုံသူ့ရဲ့ဘွဲ့အပြည့်အစုံကနော်အဲဝရမ်းပြည်ကာချုပ်ကြီးဦးဆောင်တော့အာနာသိအကျံဖက်စစ်ရှုံးကောင်စီကအော်အာနာဘိအကျံဖက်စစ်ရှုံးမုတ်ဆိုးမကောင်စီနဲ့ဘာလို့ဆိုတတ်ထဲမှာကိုမုတ်ဆိုးမကြီးဖြစ်ကုန်နော်အဲ့တော့အဲ့ဒီကောင်စီကပြန်ပြောတာကပယ်ဆတယ်တဲ့အဲ့လို့ဆိုတော့အဲ့ပြည်တနာကမပြီးသေးဘူးဒါကြောင့်မလို့ထိုင်းမှာရှိတဲ့ကျွန်တော်တို့ကိုရွှေမြမာကိုရွှေမြမာအမတွေဝင်နေတွေရေနော်အကိုတွေရေတတိထားကနေကြပြီးတော့ထိုင်းမှာကျွန်တော်တို့တွေအေးအေးချမ်းချမ်းနေလို့မရအောင်နောက်ထပ်မျိုးစုံကျိုးခုံပြီးတော့ကလပံထိုးပါအောင်မယ်အဲ့ဒီအတွက်ကျွန်တော်တို့တွေအနေစားမတိုက်ရင်တော့အရေပြားတွေပြတ်ကုန်နေပြီ။ဒါကြောင့်မလို့အနေစားတက်အောင်နေကြမယ်။အဓိကကတော့ပြစ်မှတ်တွေထိတာတော့ကျွန်တော်တို့လူမျိုးပို့ပြီးတော့ပြစ်မှတ်ရှိတာပေါ့။နော်။ဒါကြောင့်မလို့ကျွန်တော်တို့လည်းရှောင်နိုင်တော့ရှောင်ပြီးနေတယ်။ခွာနိုင်တော့ခွာပြီးလုပ်တယ်။အဓိကအဖာလဲကိုတွားခြင်းနဲ့လမ်းကိုဖျက်ဖျက်သွားဖို့ပဲအတတ်နိုင်ဆုံးကြိုးစားတယ်။ဒါမှနော်သူတို့ဝင်နေမိနော်လည်းမတတ်နိုင်ဘူးပေါ့ဗျာ။ဒါအကုန်ပြောပြတာပဲစကားဟုတ်တယ်မလား။ဒါကြောင့်မလို့လက်ရှိအာဏာသိမ်းချမ်းဖက်စစ်ကောင်စီကတော့ကျင်းနေကြချုံသွားပြီ။နော်နိုင်ငံတကာမှာလည်းဝင်ရမ်းပြေးဖြစ်တော့မယ်အဲ့တော့လက်ရှိဝင်ရမ်းပြေးအဖြစ်နော်အစ္စရေးဝင်ကြီးကျော်တော့9လကျော်ပဲချခဲ့တာလက်ရှိမင်းအောင်ဟန်ကဘယ်နှလကြာမလဲနိုင်ငံတကာအတိုင်းဝိုင်းရလဲကြိုးစုံနေတယ်ပြည်သူတရက်လုံးဝနဲ့ဒီ ICC ရဲ့နော်တရားဝင် Facebook စာမျက်နှာမှာလာတွားပြီးတရားဝင်ကြိုးစုံကြတာပထမပို့တစ်ခုတင်တော့ယာကနန်းမပြည့်တဲ့လိုက်ယာကနန်းမပြည့်တဲ့ ICC ရဲ့ပို့တွေကအခုတင်လိုက်တဲ့အချိန်မှာဘယ်နောက်လဲကောင်းနဲ့သိန်းနဲ့ချီွားတယ်ဘယ်လောက်ဖြစ်ဖြစ်ဝိုင်းမှန်းလားမသိတော့ဘူးเนาะအဲ့တော့ပြည်သူတွေမြန်မာပြည်သူတွေတွားပြီးထောက်ခံနေကြတာအဲ့တော့ဘယ်လိုပဲဖြစ်ဖြစ်မင်းအောင်နိုင်ရမကြခင်ဂျိန်းနေဝရန်ထောက်ခံရမယ်အဲ့တော့တူထက်ပါဝါကြီးတဲ့เนาะရှင်းချင်းပြောရင်တော့လူယာဝင်နဲ့အစ္စရေးဝင်ကြီးချုပ်တော်မှာဒီ ICC ICC ကနေဝရန်မထောက်ခံရတော့ကငါတို့က ICC ကိုဝင်လာတာမဟုတ်ဘူးစောက်ဆိုင်ဆံမလို့ဘာဖြစ်တယ်ညာဖြစ်တယ်အမေရိကန်အရှိန်နဲ့ဖိတ်တုံးခဲ့တယ်ဒါပေမဲ့တကယ်တကယ်ဝရန်ထွက်လာတဲ့အချိန်မှာဣသရေဝင်ကြီးချုပ်ကလည်းအယူခံဝင်ပြီးတော့เนาะပြန်ပြီးတော့အောက်ကနေရှို့ဝင်ရတာပဲနိုင်ငံတကာတရားရုံးတွေပေါက်ပန်း50မဟုတ်ဘူးဟုတ်လားမင်းအောင်နိုင်မရကျူကျူလှတော့စစ်ဘုံချုပ်မရတွေတွားပြီးတော့ကမင်းနဲ့ KDV မဟုတ်ဘူးလေပေါက်ပန်း50လောက်လို့မရဘူးဟုတ်တယ်မလားအာငါဒီ KDV ငါမတွားတော့ငါပတ်စံရှင်းစံမလို့တွားမလို့နဲ့ဟမ်မရဘူးဒါတရားရုံးเนาะအဲ့တော့တောင်းနိုင်တာကတော့ဘလို့ဖြစ်ဖြစ်ဝင်ရမ်းပြေးဖြစ်မှာပဲအဲ့တော့ဝင်ရမ်းပြေးလက်အောက်မှာနေကြမလားဒီတို့လောက်အချိန်မီဒူးထောက်ကြမလားငါတို့ပဲအချမ်းတော့ကြည့်လိုက်မင်းတို့ပြောတဲ့လေပေါ်ကအစိုးရလားတကယ်ကြိတ်နေတဲ့အစိုးရလားအေးအဲ့လားပဲနော်အဲ့တော့ကိုယ့်ကိုစဉ်းစားငါတို့ကဘယ်ဘက်ကနေကြမလဲအချိန်မရှိဘူးအချိန်မရှိဘူးနော်ဘာလို့ဆိုနောက်ကားနဲ့လိုက်လို့မရတော့ဘူးဒီကားကနောက်ဆုံးကားပဲဒီကားမှလိုက်ရင်လိုက်မလိုက်လို့ရှိရင်အတန်းရွှေခစ်ဆိုနောက်ကားချန်သေးတယ်ဟုတ်တော့နော်အနောက်ကားမှလိုက်တော့တန်းရွှေခစ်မှမလိုက်သေးဘူးဆိုပြီးတော့ပွေလို့ရသေးတယ်ဟုတ်တော့တန်းသေးတော့ဘာလို့ယူနီဖောင်းရပါလဲပြီးတော့ဟမ်အဲအဲ့ဒီကွက်လောက်ရတယ်အခုဒီကွက်မရတော့ဘူးနော်ရှေ့လျှောက်ပြီးတော့ဖြောက်ဖြောက်သွားချင်တာဖြောက်ဖြောက်ပါတီထောင်အမေရိကန်နိုင်ငံစနစ်ကိုကြီးလိုက်ဖွဲ့စည်းပုံအခြေခံဥပဒေကွက်သူလာလိုက်မယ်နော်ပါတီနိုင်ငံပါတီနိုင်ငံတို့ကစစ်တပ်နေရာမှာနေအားလုံးစနစ်ပြဖြစ်တော့မှာအဲ့ဒီအတွေ့အခုတည်းကပြောင်းထားကြရင်ပြောင်းထားမပြောင်းထားရင်တော့အချိန်တန်မှနှမ်းလာဖြူရင်တော့ပါပိတ်ရိုက်ခံထီအောင်လွဲလို့ဘာမှရမှာမဟုတ်နော်